မဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းနဲ့ဇလန်းလေးရတော့ဆရာကြီးတကုံရွှေများရေးသားထားတဲ့မွေပွေးနဲ့မွေဟောက်ဆိုတဲ့ဝိတ္ထုဇလန်းလေးကိုဖတ်ပြပြီးသွားမှာဖြစ်ပါလေခင်ဗျာမွေပွေးနဲ့မွေဟောက်တနေ့တော့ည9နာရီချိန်လောက်တွင်ဒလဟိုစီလန်းယခုမဟာဗန္ဓုလလန်းနှင့်လမ်းမတော်လမ်းတော်ရှိကလားလဖေးဆိုင်ရှိ၌ရှေ့နေမောင်မောင်ထွန်း၏ကားလေးဆိုင်လာပြီလင်မောင်မောင်ထွန်းသည်ဘလေးစာအင်ဂျင်နှက်ပြယောင်းဘောင်းမီအနက်ညဆောင်းအုတ်ထုပ်အနက်စသည်တို့ကိုဝစ်ပြီးလင်ကားပေါ်မှဆင်းလာပြီးဆိုင်တွင်းတို့ဝင်သွားလေ၏ဆိုင်အတွင်းရှိစပွဲသလုံး၌ကအဝတ်အစားခက်ဆုပ်ဆုပ်နှင့်လူတယောက်သည်မောင်မောင်ထွန်းအားစီးကျိုနှုတ်ဆက်လေသည်ထိုသူမှာအသက်25နှစ်ခန့်မြောက်ရှိ၍ရှက်လက်တိုနှင့်ပလေကတ်လုံးချီတစ်ပတ်ရစ်ကိုဝတ်ဆင်ထားရှိတော်လဲအချိုးအစားကျပြီးလင်ကြာနာစွာဝတ်ဆင်ထားပါကလူချောလူလာတယောက်ဖြစ်ပေလိမ့်မည်ဟုဝန်ခံရမည်လူတယောက်ဖြစ်လေသည်မောင်မောင်ထွန်းဝင်လာဒီကိုမြင်တော့ခါထိုသူသည်နေရာမှထပြီးလင်မောင်မောင်ထွန်းအားစီးကျိုနှုတ်ဆက်လေ၏ကျွန်တော်ဖြစ်ဆရာမလာတော့ဘူးလားလို့ဆရာရဲ့ခမားရောက်နေတာဘလောက်ကြာသွားပြီလဲနိုင်ဝက်လောက်ရှိသွားပါပြီဆရာကိစ္စလေးရှိလို့လမ်းမဝင်နေတာနဲ့နည်းနည်းလေးနောက်ကျသွားတယ်ကိုချင်မောင်တို့ပေမဲ့ဂတိတော့မဖြတ်တတ်ပါဘူးလာမယ်ဆိုလာမှာပေါ့ဟုတ်ပါတယ်ဆရာဆရာเจ้าကိုကျွန်တော်သိပါတယ်ကဲဆရာမာတာပါရဲ့လားပါပါတယ်ဆရာမောင်ချင်မောင်ဒီရှမ်းကြီးအိတ်ထဲမှမှတ်တမ်းစာအုပ်ဟောင်းလေးတုပ်ကိုထုတ်ပြီးလင်စာအုပ်ကြားထဲတွင်ရိုဒေစွာညှက်ရထားသောစာခေါက်လေးတစ်ခုကိုထုတ်၍မောင်မောင်ထွန်းအားပေးလိမ့်ဤစာမှာအင်္ဂလိပ်ဘာသာဖြင့်ရေးထားသောရေးစားစာတစ်စောင်ဖြစ်၍လက်ရေးမှာအလွန်သေးငယ်လှပသောမိမ့်မလက်ရေးဖြစ်လိမ့်သည်စာ၌ပါသောအဓိပ္ပာယ်မှာမြန်မာဘာသာဖြင့်အောက်ပါတိုင်းဖြစ်ကျွန်တော်၏ချစ်လက်စွာသောမစ္စတာကီမူရာရှင်ဤစာကိုကျမရပါသည်ကျမသည်ရှင်အိမ်တို့အလယ်ဘက်လာရောက်စဉ်ကပင်ရှင်အားမေတ္တာတက်ဝင်မိတော်လဲကျမတို့မြန်မာလူမျိုးများမှာမိမကစတင်၍အချစ်ကိုဖွင့်လှစ်ပြောဆိုရိုးထုံးစံမရှိ၍ရှင်စကားကိုစောင့်ဆိုင်းနေပါသည်ရှင်သည်ကျမတို့အိမ်တို့ကားကြည့်ရင်လာရောက်ပြီလင်ကားကိုယူသွားတော့ခါကျမ၏ဒရိုက်ဘာမောင်ချင်မောင်ကရှင်ဒီလမ်းတစ်လျှောက်လုံးတွင်ကျမချောချောင်းလှချောင်းကိုကြည့်ပြောနေကြောင်ပြန်ပြောသည်ဖြင့်ရှင်ဒီကျမဘုံမြေတားတက်ရောက်လက်ရှိကြောင်သိရပါပြီကျမဒီအင်္ဂလိပ်လူမျိုးကိုလက်ထပ်ခဲ့ရတော့လဲကျမ၏တဘောတိုင်းမဟုတ်ပေမိဘဆွေမျိုးများတဘောတူသည်ဖြင့်ဖြစ်ခဲ့ရပါသည်ကျမမှာအနောက်နိုင်ငံသားများကိုနှကိုကပင်မုန်းတီးသူဖြစ်ပါသည်ယခုအခါကျမတို့မြန်မာလူမျိုးများသည်နေပွန်အဆွေတော်များနှင့်တူအရှိအာရှတိုက်ကြီး၏တဘောတူညီမျှခံစားရေးအတွက်ပူပေါင်းရှိနေကငကိုကပင်ကျမသည်နေပွန်စစ်သားများစစ်ဗိုလ်များအားကြီးညိုလေးစားပါသည်ကျမ၏လင်းယောက်ကြားသည်မေတ္တီနေနေမြမြန်မာနိုင်ငံသို့ပြန်လာနိုင်တော့မည်မဟုတ်ပါကြောင်းညီညွတ်ကလက်ထပ်ရန်စီစဉ်ဖို့ရှိပါသည်မိမိလေးမောင်မောင်ထွန်းသည်စာကိုနှစ်ခေါက်ပြန်၍ဖတ်လေ၏အခောက်လိုက်ကျိုး၍နေသောနေရာများနှင့်လက်မှတ်ထိုးသည့်နေရာများကိုမီးရောင်၌အသေးအချာကြည့်ရှုပြန်၏ဒီစစ်ပုံနဲ့မိမိလေးနဲ့ဆက်တွယ်ပုံလေးလက်စိတ်ပြောဆက်မအောင်ကီမူရာဆိုတဲ့စစ်ပုံကအင်းစိန်လမ်းမှာနေတယ်ဆရာရဲ့သူတို့ချင်းပထမစပြီးဘယ်ထိစပြီးတွေ့တယ်ဆိုတာတော့မပြောတတ်ဘူးတနေ့တော့ဒီစစ်ပုံဟာကျွန်တော်တို့မင်းကော်စီကိုမော်တော်ကားဝယ်ဖို့အကြောင်းနဲ့ပတ်သက်ပြီးပွဲစားတစ်ယောက်ကခေါ်လို့ရောက်လာတယ်မင်းကော်ကအိမ်မှာအဲဝက်ချီအောင်စားစရာတောက်စရာတွေနဲ့အရက်နဲ့ကြာကြာနာနာအဲခံလိုက်တယ်ဆရာရဲ့ကျွန်တော်လိုက်ဖို့ရတယ်တတရအခောက်ကြတော့မင်းတော်ကိုယ်တိုင်လိုက်လာပြီးစစ်ဖို့အိမ်မှာတနားလောက်စကားပြောနေတာကျွန်တော်စောင့်နေရပါတယ်နောက်ပြီးတော့ကားလေးကို9,000နဲ့ရောင်းလိုက်တာပါပဲအဲ့ဒီတော့ကျွန်တော်ကဘာအလုပ်ပေးမယ်ဆိုပြီးစစ်ဖို့အစီကိုလိုက်ပြီးကျွန်တော်မှကားမောင်းရတာကိုဆရာရဲ့သူတို့ချင်းအချင်းချက်ပေးပြီးနေရာမျိုးမျိုးမှာဟိုတယ်မျိုးမျိုးမှာတွေ့ကြတာတွေကျွန်တော်အားလုံးသိတာပေါ့ဆရာကြီးနှုတ်ပေမဲ့သူတို့ချင်းအတိလင်းလက်ထပ်ယူကြတာမဟုတ်လေတော့ကျွန်တော်ဆရာကတော်ရဲ့ဂုံကိုမထိခိုက်စေရပါစေနဲ့ဆိုပြီးကျွန်တော်ဘယ်သူမှမပြောဘဲသိုးဝတ်ထားပါတယ်နှုတ်ပေမဲ့ကျွန်တော်ဆောက်ရှောက်တယ်လို့သူကျွန်တော်ဘာမဆောက်ရှောက်ဘူးဆရာကြီးဂျပန်ခေတုန်းကကျွန်တော်ယူသုံးမိတဲ့ငွေတစ်ဆောင်ကိုအလွဲသုံးစားမှုဖြစ်အောင်ညံစင်ပြီးတရားဆွဲတာကံကောင်းလို့ထောင်မကျတာဆရာကြီးနေပါအောင်ဒီစာရပုံကိုပြောဆက်ပါအောင်သူစီမှာကားမောင်းနေတော့တော်လန်ရေးတွေပါဖြစ်လာပြီးစစ်ဘိုလ်ဟာဝနက်ကျောင်းဖက်မှာအတက်ခံရတာကိုဆရာရဲ့
Di lo, jono le tu inji wisali ne, jepang we tetang lo, tu si ga ya lai de siya ye. Now, jono wa pa ni ma su lu, de la pa gu jono trop ye ya ba de. Di sa ha, tu uwe sa te ga ya de su ba ro. Ho ba de kimya. Lai yi ga mingro ye lai yi be la. Tu lai yi si ba siya ye, jono ingli sa gong gong matabi me, di ba de. Lai yi gu titi ne, la lak li yi da de. Si bu ga o, sa piya ma bi bu bu la.ပေးမှာပေါ့ဆရာကြီးသူလည်းအင်္ဂလိပ်လိုကောင်းကောင်းပြောတတ်တာပဲသူတို့ချင်းစကားပြောရင်အင်္ဂလိပ်လိုအပြောများနေဆရာကြီးမောင်မောင်ထွန်းဒီငွေစီဂရက်ဘူးထဲမှာစီဂရက်တစ်လိုက်ကိုထောက်တောက်ပြီးလင်မောင်ချင်မောင်ဖတ်တော့စီဂရက်ဘူးကိုလှမ်း၍ပေးလိုက်လေဤကဲဆေးလိမ်ယာတောက်စမ်းမအောင်ဟုတ်ကဲ့ဆရာတထက်ခမည်းမင်းတို့ယောက်ျားကဘာလုပ်ပြထုတ်ကမောင်ချင်မောင်ဒီစီဂရက်ကိုအားရပါရဖောက်ထုတ်ပြီးနောက်ယောက်ျားရဲ့အမိကိုမောင်မောင်ထွန်းကြီးနာနာတို့ကဲ၍ပြောလိုက်ရာမောင်မောင်ထွန်းကြီးဦးခေါင်းကိုညှင်သာစွာညှိတ်လက်ရှိလေ၏။ကောင်းပြီကောင်းပြီဒီအစားတွက်ကိုချင်မောင်ကဘလောက်လိုချင်တယ်လဲပြောလေ။ဆရာတဘောတိုင်းပါဆရာကျွန်တော်လက်စားချေရရင်တော့ပါပြီ။သူ့ယောက်ျားဘီလက်ကပြန်လာလို့ဒီเจ้าတွေများတည်သွားရင်ဒီမိမအနားတော်ကတ်မှာမဟုတ်ဘူး။မိမဆိုတာလေနဲ့ဝေးกว่าနေရရင်ဖောက်ပြန်တက်စမြေပေါ်ကိုချင်မောင်ရဲ့၎င်းနောက်မောင်မောင်ထွန်းလဲအတွင်းအိတ်ထဲမှ125ချက်ကိုမောင်ချင်မောင်၏လက်ထဲသို့ထည့်လိုက်လေ၏မောင်ချင်မောင်မှာမှမျော်လင့်သောစာလေးတစ်စောင်အတွက်ငွေ900ရရှိသည်မှာတော်လာပေပြီဟုအောင်းမိတော်လဲမောင်မောင်ထွန်းကမူကအချောင်ရသည်ဟုထင်မှန်းမိ၏ဤကဲ့သို့ရဲရဲစွာပေးကမ်းမှုကြောင့်လဲမောင်မောင်ထွန်းမှာအခြားသူများမရသေးသောတည်င်းကိုရရှိခြင်းအခြားသူများမရှာဖွေနိုင်သောပစ္စည်းများကိုရှာဖွေနိုင်ခြင်းခတ်ထန်ချမ်းကျော်သောသူနှင့်မာမာနကြီးသူများအားမိမိဘက်သို့ပောင်းဆွဲယူနိုင်ခြင်းအဆရှိသောတကိုးတက်သည့်နှင့်ပြည့်စုံခြင်းဖြစ်လေသည်။မောင်ချင်မောင်သည်မောင်မောင်ထွန်းအားယေရှုတင်စကားပြောကြားပြီးလျှင်စီဂရက်တလိုက်ကိုထပ်၍မိညိပြီးနောက်ဒီမိမနှင့်များဆက်တွေ့လို့ရင်တခုတော့တတိထားတော်စရာ။ဘာလဲဗျကိုချင်မောင်ရဲ့ဂျပန်လက်ထက်ကလေးကဒီမိမမှာငွေဆက်ကူလောက်တဲ့ဆက်ရှိတယ်လို့လို့ဘာလို့လို့သတင်းကြားတယ်နော်သူသုံးဆွဲနေတာဟာရတာနဲ့မမျှဘူးသူ့ယောက်ျားကြီးထားခဲ့တဲ့ပစ္စည်းတွေဟာမကုန်တဲ့ပြင်သူ့ဘားတော်နေတည်တယ်လို့သတင်းကြားရတယ်ဆရာရဲ့အေးလေကြည်လို့ရတာပေါ့ကိုချင်မောင်ဒီလိုတတိပေးတာအများကြီးကျေးဇူးတင်ပါတယ်နောက်တွေ့ကြသေးတာပေါ့ကိုင်းသွားလိုက်ဦးမင်းကောင်းပါပြီခင်ဗျာတပတ်ခန့်ကြာလက်တော့မောင်မောင်ထွန်းဒီစိတ်ကန်းတာလန်းရှိမိမိဤတိုက်ခန်း၌ချိန်ပက်လက်ကလထန်သလုံးပေါ်တွင်ထိုင်ကာအင်ဒါတို့စေးတံတွင်စေးတစုံထည့်၍တောက်ပြီးလင်ကောင်းကင်တို့တက်သွားသောမိခုံးလုံးများကိုကြည့်ရှုလျက်ရှိလေ၏ဤတို့ရှိစဉ်အခန်းတကားခောက်တံကြားသည့်ဖြင့်အစီကံဒီတကားကိုဖွင့်ပေးလျာခစ်ဆန်သောအဝတ်စားများကိုဝတ်စားလျက်အသက်30ခန့်ရှိလုံကြီးပေါက်လှမိန်းမတယောက်သည်ဂျပန်လက်ဆွဲတရေအိတ်တလုံးကိုဆွဲကာအခန်းထဲသို့ဝင်လာလေ၏။လှပသောရုပ်အစင်းထက်ဘူဆန်သောမူရာမှာဘူဂရော့တယောက်ဖြစ်ထိုက်ပါပေသည်ဟုမောင်မောင်ထွန်းကအကဲခတ်မိ၏။မောင်မောင်ထွန်းသည်စပွဲဝိုင်းရှိကလထိုင်ပေါ်သို့ပြောင်း၍အခြားကလထိုင်တလုံးကိုထုံမိမ့်မအားပေးလျက်ကြွပါခင်ဗျာကြွပါမင်းတော့မိမိလေဟုတ်ပါစားဟုတ်ပါတယ်ကျမဟိုဟာကြည့်ရှင်နေကြည့်ပါရစီမယ်ခင်ဗျာမောင်မောင်ထွန်းဒီစပွဲအဆွဲမှတော့သွဲကိုယူပြီးလင်မိခံတက်တာကြီးကိုဖွင့်ပြီးနောက်အံဝတ်တစ်ခုတွင်းရှိတက်တာလေးတစ်ခုထဲမှစာခောက်လေးကိုထုတ်ယူပြီးလင်မိမိလေးလက်တို့ပြီးလေဒီစာပါပဲခင်ဗျာအင်းရှင်ကခုနေခါငွေ5000ဆိုတာများနဲတဲ့အောက်မိနေသလားဂျပန်ငွေဆက်ကူမဟုတ်ဘူးအမိန့်တော်ရမင်းရဲ့အင်္ဂလိပ်ဆက်ကူဟုတ်ပါတယ်မင်းရောဟောဒါထက်မင်းတို့ရဲ့ယောက်ျားလဲဘီလက်ကပြန်လာတော့မယ်လို့သတင်းစာတစ်စောင်ထဲမှာတွေ့လိုက်ပါခလား။အိုးဒီဟာရှင့်အပူမဟုတ်ပါဘူး။စာကြောင်းတာပြောပါ။ငါးထောင်ပေးမှဒီစာကိုရှင်ကပေးနိုင်မယ်ဆိုပါတော့။မှန်ပါတယ်ခင်ဗျာ။စာထဲမှာကာကွယ်ရေးပုံမှမလွတ်တဲ့စကားတွေတောင်မင်းတို့ကလွန်လွန်ကျူးကျူးသုံးထားပါလေ။ဒီတော့ဒီစာကိုမင်းတို့ယောက်ျားမတွေ့နဲ့အောင်။အစိုးရလက်ထဲရောက်သွားရင်မင်းတို့အပေါ်မှာအပြစ်မလုပ်ဘူးဆိုတာမင်းတို့သိတယ်မဟုတ်လား။ဒါကြောင့်လဲ5000ပေးဝယ်တာဗော။မှန်ပါတယ်။ကိုင်းလေအချိန်ကုန်ပါတယ်ရော့ပါ။မင်းတို့မိမိလေးဒီလက်ဆွဲတရေအိတ်ကြီးထဲမှ30တန်းအချက်100စီခောက်ရိပ်ထားသောအခေါက်5ခေါက်ကိုမောင်မောင်ထွန်းတန်တို့ပြည့်၍ပေးလိုက်ပြီးလင်နေရာမှထလေ၏။
Bene, ayin lola jik la ming ro. Jama ma kaisa shi di de. O, seguru jimni banashin, yoyin jama tawin kama me. Mang mao tole, mimi le biori tai, mwe seguru miago, ma ye dwape, answe atwino, atalai pitwin lai binao, mata yaga, mimi lea gongo yue, no sala li. Lagao nao mimi le di, mang mao tole kama, le miazwa sendwa li di. Mang mao tole, ataba chao ya miago.Jeno Abiobialesia, Jenoga Dapsi, Wingaya Yinda, Wingato Yaresuro, the Chitene, Wilito Gaya, Kamya Poli de Boli. Jogaro, Pasabala Billet Doy Yambongwete, Dingwingatangu, the Kare Tepu, Jena Bolivia, Novime, Papia de Libia. Bega la Bibom Libia, Tu Bika de Seguria, the Chemia, Amamahobu, Alo Duji Babia. Eh?ဒီကမွေဝေးပိုးထီတာပဲပြုဒါဖြင့်ခမားငွေ900ရှုံးတာဗောရှုံးလဲမရှုံးပါဘူးအရင်ပါပဲနို့ဒီစာကိုကိုချင်မောင်စီကငွေ900ပေးပြီးဝယ်ရတယ်ဆိုဟုတ်ပါတယ်ဒါဖြင့်ဘာကြောင့်မရှုံးတာလဲဗျကျုပ်ပေးလိုက်တဲ့စာကလည်းအစစ်မှမဟုတ်ပဲသူ့လက်ရည်သူ့လက်မှတ်နဲ့သူ့အောင်ကူပြီးထားတဲ့ copy ပဲတက်လဲတက်နိုင်တဲ့လူဗျဟုတ်ကဲ့ပါခမားဒီနေရာလေးမှာပဲဆိုင်းတကုံရွှေများရေးသားထားတဲ့မွေပွေးနဲ့မွေဟောင်းဆိုတဲ့ဝိတုဇလန်လေးပြီးဆုံးလို့သွားပါပြီခင်ဗျာယခုတစ်ခေါက်ဖတ်ပြခြင်းနဲ့ဇလန်လေးရတော့ဆရာကြီးတကုံရွှေများရေးသားထားတဲ့ခိုကိုရမဲလို့လားဆိုတဲ့ဝိတုတို့လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာခိုကိုရမဲလို့လားထိုအချိန်မှာဂျပန်ခေတ်ဖြစ်၍မြို့ကြီးရွာကြီးတာမဟုတ်မြစ်ထားလမ်းရှိရွာငယ်လေးများ၌ပင်လိန်ပြင်းဤဘေးရန်ကိုကြောက်ရွံ့နေရသောအချိန်ဖြစ်လေသည်ပတိကောမြုပ်လေးမှာပေါင်းတီဒစ်စထရစ်တင်ရှိ၍တာမန်ယာယီကတဲ့ကလေးများရှိသောရွာလေးတစ်ရွာဖြစ်ရာနေထိုင်သောရွာသူရွာသားများမှလည်းနေစဉ်လိုပင်မြစ်ထားတန်လန်းတဝိုက်ကိုလာရောက်ပစ်ခတ်သောမဟာမိတ်လိန်ပြနှစင်းကိုအမြဲမျှော်လင့်ရှိကြရလေသည်ဘူဒာယုံလမ်းရှိတိုက်ခန့်အိမ်တိမ်၌မြေပိုင်ရှင်ဦးထွန်းလူနှင့်ဒေါ်မြိုင်တို့၌အသက်20အရွယ်ရှိတမီးပြိုတယောက်ရှိရာအမိမာမှတ်ခင်တန်းကြီးဖြစ်လေသည်ခင်တန်းကြီးမှာပတိကုံမြို့လေး၌အချောအလှတွင်ထိတ်တီးဖြစ်လျက်ပစ္စည်းဥစ္စာချမ်းသာကျွယ်ဝသူ၏တမီးဖြစ်သည်ဖြင့်တကြောင်အာရှလူငယ်များအသင်းမိန်းလေးများကိုလက်ကြန့်ခိုင်၏အသင်းမှဆ၍မိန်းမအသင်းများတွင်ခေါင်းဆောင်ဖြစ်သည်ဖြစ်တကြောင်နာမည်ကျော်ကြားသူတယောက်ဖြစ်လေသည်ရဲရွာပေါ်ရှိကာလသားများမှခင်တန်းကြီးအားအောင်တွေဖြစ်၎င်းဒိုင်းရိုက်အားဖြစ်၎င်းဆက်တွေ့ရန်ကြံစီကြတော်လဲခင်တန်းကြီး၏ဂုံသတင်းနှင့်တကားတီဂျီတော်မျက်နာအိန္ဒြေတို့ကိုတွေ့ရတော့အခါထင်သလောက်မလွယ်ကူပဲနောက်ဆုံးတွင်အကြံကိုလျှော့ကြရလေသည်သို့သောခင်တန်းကြီးကအတော်တန်မျက်နာပေးခြင်းခံရသူတယောက်မှာလမ်းဘုတ်ကလေးမောင်မြင့်မောင်ဆိုသူဖြစ်လေသည်မောင်မြင့်မောင်သည်ရွာပေါ်တွင်ရက်မှုရွာမှုအတွက်ဦးစီးခေါင်းဆောင်ဖြစ်ဆောင်ရွက်တတ်သူတယောက်ဖြစ်ရာဂျပန်များကချွေးတက်အတွက်ရွာထဲမှလူ15ယောက်တောင်းတော့ခါမပေးလင်မဖြစ်နိုင်သောအခြေအနေထိရွာတကြီးနဲ့မြို့ပိုင်တို့ကအချက်ကိုင်းလဲရှိရကမောင်မြင့်မောင်ဒီမိမိတပည့်လက်သားထင်းမှကျမ်းမတန်ဆွမ်းသောလူ15ယောက်ကိုစုဆောင်းပြီးလင်မိမိကိုယ်တိုင်လဲစခန်းမှုလောက်ကိုလက်ခံလိုက်ကမိမိတပည့်များအားအခြားသူများကဲ့သို့လမ်းမထွက်ရမပြင်းရင်နဲ့အကျင့်ဆိုင်တာကောင်းမွန်စွာနေရန်အထက်ထက်မှာကြား၍အမြန်ဆုံးပို့လိုက်ပြီးနောက်တပတ်ခန့်မြကြာသောအခါမိမိကိုယ်တိုင်တံပြူစရက်သို့လိုက်ပါသွားခဲ့လေသည်မောင်မြင့်မောင်တန်ပြူစရက်ချွေးတက်စကန်တို့ရောက်ခဲ့ဒီမှာရှစ်လခန့်မြကြာခဲ့လေပြီ။ယာဒီဥဒုပြင်းထန်နေအပြင်အစားတောက်နေထိုင်ရုံညက်ဆူရွာကကျမ်းမရင်နှင့်များစွာဆန့်ကျင်သောကြောင့်မိမိတပည့်15ယောက်နှင့်3ယောက်တည်ခဲ့လေပြီ။အိမ်တို့မရောက်ဒီမှာရှစ်လကျော်မြကြာမြင့်ပြီးဖြစ်၍မောင်မြင့်မောင်ဒီမိမိအထက်အရာရှိထံရက်တတနပတ်ခန့်မြအခွင့်ယူရာနောက်ဆုံး၌အခွင့်5ရက်မြအနိုင်နိုင်ရရှိခဲ့လေသည်။မောင်မြင့်မောင်ဒီရွာတွင်3ရက်မြအချိန်ကိုကုန်လွန်စေပြီးနောက်နောက်ဆုံးနေ့၌ခင်တန်းကြီးထံသို့သွား၍မိမိအချစ်ကိုဖွင့်ဟပြောဆိုပါတော့မည်ဟုတန်တိတ်တန်ချထားသောနေ့ဖြစ်သည့်အလျောက်ညစာစားတော့ပြီးအချိန်တွင်အဝတ်အစားကိုကောင်းမွန်စွာဝတ်ဆင်ပြီးသောခင်တန်းကြီးတို့အိမ်သို့သွားလေ၏ခင်တန်းကြီးသည်အိမ်ရှိခန်း၌မောင်မြင့်မောင်အားဧကန်စကားပြောဆိုလျက်
日本那个表开的是干嘛个？士兵连单票是一堆，对中批别开多，保护住大面个，每面人一千个工人生意。乌托鲁那照片中嘛，毛面毛啊，接那批批的单，一毛特段，人家说是人家来的。你话我国民毛爷，他那个国民毛表的是干的嘛？先弄出的大队长，到了一台八木楼楼时候，国民毛都嘛，把人那面洗了嘞。 哦，麦丹尼个嘞，人那说的卢卡皮达波麦丹尼耶，都是个人那哈，叫做人那波，该巴罗地的嘞。阿好表达了，国民们，哦，阿好表达波，大家苗那么尼莫为嘛，阿江西端那波，你要听听里面几条路，麦丹尼个表达么好啦？这边卢苗哈，代表阿金巴的卢苗喏，都罗个，伊的亚达么老呢？嗯？ 几个日本面代替几年大白骨，啊，前面几组都是老大干那堆，面是奥马面大白国民贸易。一口一进，自家表内头看单子面那堆，农业单位头阿木亚面后院麦对面亚白，对接人家头，因对西地面那股的对面亚里亚，毛面毛嘛看单子一阿多站表内来许多阿木亚国民亚的片。 妹妹表妹自家个病，麦表那边苗队你到梅湖，不他妈奥妹妹，多多妹妹多要老老亚米来嘛，伢耍到北五百安的一种呢，阿在说三片多要亚米那样片个，阿个月麦多的啥，这边得亚是个么？妹妹一去个麦对面看那只啊，破烂表看米灰了个，麦等你他妈来，面大西么西个，头伢端阿对阿连。 เพื่อนเล่นไม่รู้มีหัวเล่ากันใส่กูไปเพื่ออะไรอีกเฉยมาอาจจะยังนั่งอยู่ในลิฟต์นับเพียงกับพี่อารมณ์แบบมาดันจีโอเคมาเพียงแค่นั้นสกัดคนพี่โอเคใช่ไหมพี่พี่ว่าล่ะอาคุเลสกับพี่นี่ได้ไหมโน้บีเม่กูมีมาพี่เม่สกัดก็คู่แท้ทุกชาติสกัดมูพี่รับบ่ฮูมาตัวเป็นลูกเลี้ยงเลยสุดาพี่อาณาโยกับพี่ก็เต็มอยู่เล่นยังเบิกเต็มอยู่เนี่ย เป็นหนึ่งอาทิตย์มาแล้วสุดาสาวนี่อยากเล่นมิวสุดาจะตีฉันเลยตีไหมดีรอจะมาตีขึ้นมาดันจีกูสกัดคนพี่เปลี่ยวแค่ฉันเลยพี่เปลี่ยวบ้าเปลี่ยวชาวบ้านกูมีมั้งมาดันจีกูเจ้าข้าอาชาลุยเต็มมาอาจจะดูสาวไปลุกเรียกนั่นมาเลยฉันรู้เอาไม่ไปอาญาสาวชาวเขยร่ามาดันจีอาทิตย์เป็นมาหัวละอาทิตย์ดาวไปบ้าพี่รู้เลยอาคุอาคุยอยู่เพียงแค่ร่า มาดันจีมีนางเลโก้มาเตะเข็มมีมาเมียสิโรซูบีเจ้าลาเคเร่เจ้าหามาดันจีกูชินเอบีเจ้ามาตัวเข็มมาดันจีบ้านเน่เมียตาชินเลยชีเร่มาชินเลยมาชีบุสุราสกามาสมีตีบาบีกูมีมาวที่เราเปลี่ยนตีอยู่ปุ๊โนบีเม่กูมีมาฮะอัลลากาวโนเล่อาคาหนาวสุดลูกพี่บีกูมีมาวอาหูเปลี่ยนอะไรมาดันจีแต่แกเปลี่ยนอะไรบ้าไปดูเน่เลยบีเปลี่ยนเสมา เปลี่ยนเลยปุ๊บบ้าเว่ก็มีมาตีมาเลยมาหูบุตีมาเลยมาหูบ้าวเปิดดูโม่เลยมาตั้งใจเจ็บปวดสิบุรีเดียวก็มีมาเย่จะมาเราไปดูเวกเกอร์จริงเกอร์ปุ๊บสิจะมาชิโก้ลงปองไล่มีบีพี่มาพี่อะไรจีเอ่เปิดลูกมีพี่อะไรเลยบีอ่ะโอ้ที่หาเราเปิดลูกสาบีพี่จะจ่าเรื่องสุดาเสียจังพี่มันไม่มีสิเนอะนับผู้สาบีที่มาเย่ก็มีมาเย่ เนี่ยเอาเดบอดูบูเดมาเจ้าเนี่ยเดียวมีตาสีเขียวจ้าระบาเบ้โอ้โอ้ตัวบีมาดันจีตีบาบีเนี่ยเอาตาอัตโตจ้าเส้นยิงตัวบีเนาะมาดันจีเช่อะคุลูกกุยกุยเปียเปียตียาโรจีน่าบาบีมาดันจีตาหนาวสูงตัวเช่นพี่เช่นเลยพี่มาเบ้โยรี่อามีมามีเอทาร์นสีพยายามต้องสูนเน่ใครคนนั้นไม่เข้าเวดอช่วยได้สกันทุกนายช่วยได้ตาน่าเสียแค่โนดี จะทานแล้วเนี่ยใครที่ยามยาวิโดนี่อาจจะกูดึงเต็มยี่จิตกูกูตู้พอช่วยอยู่เลยสิเลยช่วยแต่ตาอารมณ์โนมาลูกหูโตแต่ตัวเนี่ยมาดูเจนยอเล่นเล่นกะกะสบยาเปียโตเอาไว้มียาโกเวียทาโตยูสุมียาตาพี่เนี่ยจ้ากงอีตัวโตแล้วก็โนเสกเดียกะแต่มันนี่แกโตมาจ้ากงอีทูช่วยแต่ตาน่าเสียแค่กูจะเป็นเนี่ยสาวสาวเลยสิ เดี๋ยวมาล่าสุดตัดทารอจะเป็นไรเฟตแล้วกูกันทายุอาชาเดี๋ยวมาล้านให้ตัวเดียวชาวนาชีลีดีอีดูอารมณ์ลงหนึ่งสิข้าเว่ยเว่ยมีอาชาล้านสิมา
Kagi Baumi Dogo Wee Tado, Myanmar Deodi, Lagano Shiado, Sheshu Lalia, O Tenido, Japan Sibudi, Anishi, Lodomadia, Hoga Lanida Scamu Maho Lahu, Lan Yu Mia, Todule, Hode Mastahu, Lemia Swapian Yu, Pi Lalidi, Toduma, Maumia Maumi Pi Yu, Maumia Maudi, Batama Japan Sibugu, Ayu Debuya, Japan Ale, Maumia Mango Pian Yu, Ugangu Nyalili. ထိုနောက်မောင်မြင့်မောင်သည်ဂျပန်အားစီးရွက်တလိကိုပေး၍မိမိကိုယ်တိုင်မင်းကြီးတွေတောက်လေ။မောင်မြင့်မောင်ကပြောရှင်တော်မျက်နှာဖြင့်ဘဲနဲ့လနာကမူရာခမရဗမာတယောက်နဲ့ပြိုင်ပြီးနှစ်ပန်းလုံးဝင်နေစိုးဗျာ။ဘဲသူနဲ့လေခမရနဲ့လား။ကျောက်ကတော့နှစ်ပန်းမကျင်လေပါဘူးဗျာ။ဒါဖြင့်ခမရလူတွေထဲကလား။ဟုတ်တယ်။စိန်လိုက်ဗျာ။ဒီကောင်တွေထဲကဆိုရင်ဘဲသူနဲ့ပဲဖြစ်ဖြစ်လုံးမယ်။ဟေး
ကျောင်းမှာတက်ပြီးနောက်မောင်မြင့်မောင်တို့ရှိရတော့ရှောက်လာခဲ့လေ။မင်းနာကမူရာနဲ့နှစ်ပန်းလုံးဝင်နေစို့။ဆရာခိုင်းလုံရတာပေါ့ဆရာ။မောင်မြင့်မောင်ဒီဂျပန်ဖက်တို့လက်၍ကဲခမရအင်ဂျီတာချုပ်ပြီးတော့ပြီးလေခမရတနဲ့ကြောက်ယူထားပါမယ်။တနက်ကိုတော့တစိုက်ကျူးဆိုက်ပြီးယူထားပါဗျာ။တနက်ထဲမှာကြီးစံလက်အတင့်ထည့်ထားတယ်နော်တိလား။ပေးပါဗျာကျောက်နားလေပါလေ။ ကျွန်မရဲ့မိတ်ဆွေကျောက်ကဝတရားရှိလို့ပြောရတာပါ။၎င်းနောက်နှစ်ဦးသားတို့ဒီအနည်းရှိကွက်လက်တစ်ခုကိုရွေးချယ်ကနှစ်ပန်းလုံးပွဲကိုစကြလေ။ချွေးသက်သားများဒီမိမိတို့တူရင်းပေါက်ပြားများကိုပြစ်ချပြီးလင်းနှစ်ပန်းပွဲကိုကြည့်ရန်ပြင်ဆင်လက်ရှိကြကုန်၏။စိန်မောင်ဒီဂျပန်နဲ့ပူးမီဒီနဲ့တပြန်နဲ့ဂျပန်၏ပခုံးပေါ်မှကြော်၍ခြေနှစ်ဖက်ကိုကင်ဆုပ်လိုက်ရာ ဂျပန်ကမီတို့ပြန်၍လှုပ်လိုက်တယ်မသိအောင်မလီသေးပါပြီခင်ဗျာဟုဟဲ့အော်ကမြေပေါ်မှမထနိုင်တဲ့ဖြစ်အပြင်တို့ထမ်း၍ထုတ်သွားရလေ။မောင်မြင့်မောင်ဒီမျက်နှာများနီမြန်းရွေ့လာပြီလင်တိတ်ပြီးအသုံးမကျတဲ့ကောင်ဟဲ့သူတို့ထွက်ခဲ့စမ်းကွာဒီဂျပန်ကိုနိုင်အောင်မကင်စမ်းဟဲ့သူတို့ဒီလက်ကိုမချောစေရင်မြေမုတ်နှင်းငယ်ကိုကောက်ယူပြီးလင်ဒုက္ခခက်ခွားခွားခါကိုခက်ကုန်းကုန်းပြုတ်လုလဲရ
ตรีวิริยาพี่สาวสาวยาสีนี่ลีดีจะเป็นดีเล่นนับเพื่อกบเตยยี่ปองกบปูกาเชิดดูเนี่ยตัวยี่ลายาตัวดีน่าดูเนี่ยสาวเล่ตัวก็เชิดดูตัวยี่ลายดอกขนาดเล่จะเป็นดีจูเจสุนิมิโอพี่เปิดเล่ยาเดเล่เชี่ยมีอ่างกูดีกรีต้องเสกันตั้งกว่าจะเอาเนี่ยงาช่วยตัวเลยน่าจะเจนตัวดีเชิดดูตะลันตัวบีมาน่าดูสมยาวปิวโลเลยยา จะเป็นดีอันนี้เงี้ยเชื่อเรื่องเปียตัวเลยทุกขณะนั้นตัวดีเชื่อตัวตะลันตัวก้าลูกเชนปุ้ยน่าเป็นมาตาเป้ย่าเป็นลัดดีพี่จะเป็นอีหลัวเป้ไม่ยอมสิโตตาจงเลยยาเข้าคะแนนมีแต่จ้าลายาบีน่าวจะเป็นสิบดีมีบอดอปั้นเลยละก้าคะแนนจ้าตัวเลยทุกขณะนั้นมองไม่มองดีหลังสุดพี่จะเป็นอีหัวกูตาอาทุนเลยละยาจะเป็นมาเต้าเต้ามีมาออนไนเป้ ตัวมีอดีเชื่อว่ามาเป็นทัวร์ลายปัตมาจะเป็นกูมองมีมองกันหลังสุดพี่ทัวร์ลายที่เนี่ยจะเป็นเนี่ยดูที่จะเป็นมาเลยเขาจะชอบพี่อยู่ตัวเขลี่ในเวลุนีบาพี่อะก้ามองมีมองดูลูซูมาจะเป็นโดยวิสามยาโกชูยูกาจะเป็นลามยาโกมีอุนันลายจับพี่น้ามาจามีโตตองยิมยาเอาด้วยเปล่าเกิดตัวเขลี่ใครชอบมามีเปล่าอยากเขลี่น้าก็ยิ่งอยากจะอยู่อยากเขลี่ดูกา ก็ยิ่งมีเลยมองมีมองดูลูซูอาการสวดเชื่อใจจุ่มใจเลยดีเลี้ยงเบี้ยเนี่ยวัยตอนนี้อาพี่ตัวพี่มองมีมองดูลูซูมามีบทจีมีอากูพูดกันอโมบันพี่เลยสิจ้ากูอีเงยตามยังก็เอ็งจ้าบีพี่ยี่มองมีมองเลยไม่มีเชื่อใจพี่ลอยามีอารมณ์ยากุลกันตัวยามีขี้เสียงยากุลกันเส้นสากะจะเป็นไอเทือดตัวยารอสิกรับบุมาสิกรับตะลิกูเต้าเลยสิจ้ากูอี อีตัวเชี่ยวน้ำพิมยาโกเส้นสายเลยสิจ๊ะจะเป็นขบันไหนและก้าวโน้ท้องสันได้อันนี้จะโน้ท่าที่เอกลีโกอันนี้จะไม่เท่าอยู่จริงเลยเอกลีมาในล่างชี้ยี่แต่ล่างไหนพยาบาลในเอ็มยาบาชีพิเลยดูดีอันไหนในล่างมาเป็นเลขาชีไม่มาจะบ่นจะบ่งูด้วยลายยาเมาเมียเมามาอันล่างอ่อนตัวมีลีโรยทูดับบ่มาอัชชาดูดับบ่มเฮาเทียนดันจีดับบ่มพิยาดับบ่มจะเป็นไหนกา
จะมาเอเจซงเสบุกเลยนากามูราโดมาเข็นตันจีปฏิโกงหูปาชิเลดีมาเมียนมาดีดับบงโอไซเวจิกาเมียนมาเลมาดับพิวิลาโดเลเสกโอโชดีบีนาวดับบงโอสุพเชชิมัวไลบีเลยไม่มาไม่มาฮู้ตะโกเรตีโตเยโยกาดับบงโอมีบงเทโตเทไลลีตีโอเคบักเมียดีเนียลีมาเวไซเอตะกงชิมียาเยตาทาร์เร ခိုးကိုရမဲလို့လားဆိုတဲ့ဝိထုဇလန်လေးပြီးဆုံးလို့သွားပါပြီခင်ဗျာနားဆင်ပေးသူအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ်ခင်ဗျာ